大家好，我是温老师。老师今天表比马让我丢下去看嘛，拼音数的声母呢韵母鼻音，也记的单词里面就没批把的。度过4个声调路口的哟，不他妈的苦个一声平，度第二的苦个2声扬，第二的苦个3声拐弯呢，闹钟的苦个4声降路口的。度个မြန်မာစာမှာဆိုရင်အောက်ကမြစ်တို့ဝိဆနှလုံးပေါက်တို့နဲ့တဘောတရားအတူတူပဲဘလို့မအလွယ်မှတ်မလဲဆိုတော့ကားတစ်စီးကလမ်းမပေါ်မှာတွားနေတယ်လို့ပဲမြင်အောင်ကြည့်ပထမတစ်ခုဖြစ်တဲ့ဒီရည်ရှုံးဖင်ကဖြောင်းဖြောင်းတန်တန်တွားတဲ့အတွက်ကြောင့်မလို့ငါတို့အဝေးပြေးလမ်းမပေါ်မှာကားတစ်စီးကတွားနေတယ်ဒီအဲ့လိုပဲမြင်အောင်ကြည့်ဒါကြောင့်မလို့သူ့ရဲ့တင်ဂီတမြင်လေးကလည်းဖြောင်းဖြောင်းတန်တန်လေးဖြစ်နေတယ်အတန်ကလည်းအဖြောင်းတန်ပဲသူ့ဘလို့ဖတ်လဲဆိုတော့အာအောဒုတိယတစ်ခုကကားတစ်စီးကမက်ဆောက်နေတဲ့တောင်ကုန်းပေါ်ကိုတက်သွားလို့မြင်အောင်ကြည့်ဒါကြောင့်မလို့သူ့ရဲ့တင်ဂီတမြင်လေးကလည်းတောင်ကုန်းပေါ်တက်နေတယ်လို့မဖြစ်နေမလားငါတို့တောင်ကုန်းပေါ်တက်နေရင်အားဆိုတာဆွဲရရလေဒါကြောင့်မလို့သူ့ရဲ့အတန်ကလည်းနည်းနည်းလေးဆွဲရရင်ဘယ်လိုဖတ်လဲဆိုတော့အာအောတတိယတစ်ခုကကားတစ်စီးကချိုင်းခွက်တဲ့ကိုဆင်းပြီးတော့အပေါ်ကိုပြန်တက်တယ်လို့မြင်အောင်ကြည့်သူကအသက်အကျရှိရဲ့အတွက်ကြောင့်မလို့အတန်ကလည်းအနှိမ့်အမြင့်ရှိရဲ့သူ့ရဲ့တင်ဂီတလေးကလည်းဒီချိုင်းဝမ်းတဲ့ကိုချိုင်းခွက်တဲ့ကိုဝင်ပြီးတော့အပေါ်တက်သွားတယ်လို့မို့ V ပုံစံလေးဖြစ်နေရဲ့တောက်ဘလို့ဖတ်မလဲဆိုတော့အာအောနောက်ဆုံးတစ်ခုဖြစ်တဲ့四声降ကကားတစ်စီးကမက်ဆောက်နေတဲ့တောင်ကုန်းအောက်ကိုရှော့ဆင်းသွားရလို့ပဲမြင်အောင်ကြည့်ဒါကြောင့်မလို့သူ့ရဲ့တင်ဂီတလေးကလည်းအဲ့ဒီတင်ဂီတမြင်လေးကလည်းတောင်အောက်ဆင်းသွားတယ်လို့မို့ဖြစ်နေမလားသူ့ရဲ့အတန်ကလည်းကြရွာတယ်လို့မို့အတန်ထွက်ရမယ်ဘယ်လိုဖတ်လဲဆိုတော့အောကဲ老师ပြန်ဖတ်ပြမယ်နော်4个声调一声平啊哦2声扬啊哦3声拐弯啊哦4声降啊ကဲဒီအတန်၄မျိုးချောင်းကိုနားလည်ပြီးဆိုရင်ခု老师ပြောပြပေးမှာကလူတော်တော်များများသိနားမလဲတဲ့ဒီတင်ဂီတမြင်လေးထားတဲ့နေရာပေါ့နော်ပုံထဲမှာပြထားတဲ့အတိုင်းငါတို့အရင်ဦးဆုံးဒီတင်ဂီတမြင်လေးကိုတက်တော့မယ်ဆိုရင်အားကိုအရင်ရှာရမယ်အကယ်၍အားမရှိရင်အောနဲ့ပေါ်မှာဒီတင်ဂီတမြင်လေးကိုတက်ပေးရမယ်အရှိမ老师ပြောဖို့မိသွားရဲ့ထင်တယ်ငါတို့ရှုံးမှုနဲ့ရွေ့မှုမှာဆိုရင်ဒီတင်ဂီတများလေးကရှုံးမှုပေါ်မှာဘယ်တော့မှမတက်ရအောင်အမြဲတမ်းရွေ့မှုရဲ့အပေါ်မှာပဲတက်ပေးရမယ်အရင်ဦးဆုံးအားကိုအရင်ရှာဆိုတော့ဥပမာအနေနဲ့ဟအောင်ဟောင်းဒီမှာဆိုရင်အားကိုတွေ့တော့အပေါ်မှာတတိယတင်ဂီတမြင်ဖြစ်တဲ့三声拐弯ကိုတက်ပေးလိုက်တယ်နောက်喝我火呢喝 A 黑မှာကြတော့အားမရှိတော့သူ့မှာရှိတယ်အောနဲ့ရဲ့အပေါ်မှာတင်ဂီတမြင်လို့တက်ပေးရရင်ဒုတိယတစ်ခုကအကယ်၍လေရီးနဲ့ဝူးနှလုံးတွဲထားတဲ့အဲ့လိုမျိုးစုံတွဲရွေ့မှုဆိုရင်အနောက်မှာရှိတဲ့ကောင်ကိုတက်ပေးရတယ်လေငါတို့ယိုးတို့ဝေးတို့လိုမျိုးပေါ့ဥပမာအနေနဲ့ပြောရင်လဲယိုလျိုဒီမှာဆိုရီးနဲ့ဝူးမလားအနောက်ကဝူးပေါ်မှာဆန်းရှုံးကွယ်ဝံလေးတက်ပေးရရင်နောက်တစ်ခုကရွီးကချီရှိနဲ့တွေ့ရင်ကောင်းပေါ်ကအဆက်နှစ်ခုကိုဖြုတ်ပေးရရပေါ့ဒါမဲ့အတန်ထွက်ကတော့မပြောင်းဘူးဥပမာအနေနဲ့ပြောရင်ဆိုရင်ကြီးရွေကျွေချီရွေချွေရှိရွေရွှေသူတို့အတန်မပြောင်းဘူးမလားဒါမဲ့အပေါ်ကဒီရွေရဲ့အဆက်24ကဖြုတ်ပေးရရင်
နောက်တစ်ခုကရွီပဲသူကကြတော့ဒီရွီကနနဲ့လနဲ့တွေ့ရင်ကောင်းပေါ်ကအဆက်နှစ်ခုမဖြုတ်ပေးရအောင်ဥပမာအနေနဲ့ပြောရင်နရွီညွီလေရွီလွိနောက်ဆုံးတစ်ခုကကြတော့အတန်ငိမ်ဆိုရင်များမတက်ပါလေဥပမာအနေနဲ့ပြောရင်爸爸妈妈哥哥姐姐爷爷奶奶အဲ့အပြင်我的也的တို့အဲ့လိုမျိုးပေါ့ဒီလိုမျိုးဆိုရင်အတန်ကငိမ်တဲ့အတွက်ကြောင့်မလို့ငါတို့သူ့အပေါ်မှာတင်ကေတများလေးကိုမတက်ရအောင်ကဲဒီနေ့သင်ခန်းစာလေးရတော့ဒီလောက်ပါပဲ同学们我们下一个视频见